ါပါရှင်ဟော့ဖစ်ကနေပြန်လည်ပြီးတော့ကြိုးစားပါရစေဒီနေ့မှဆိုရင်တော့အရင်တစ်ခေါက်ကဆွေးနွေးသွားတယ်ကိုဝင်ဆောင်တဲ့ခါမှာကိုဝင်ပြက်တာမျိုးမဖြစ်ဖို့အတွက်ဘယ်လိုဂရုစိုက်သင့်လဲဘယ်လိုကြိုတင်စစ်ဆေးသင့်လဲဆိုတော့ဂရုစိုက်ရမယ့်အပိုင်းမျိုးဆွေးနွေးပိုင်းမှာဖြစ်ပါရစေ Hi Fixbot Fixbot မင်္ဂလာပါအဲ့တော့ဒီနေ့မှာဆိုလို့ရှိရင်လည်းပဲလောင်းတို့တာဖွားမီရဲ့အထူးကုဆရာဝန်ကြီးဒေါက်တာဘယူတီထွန်းကနေပြီးတော့ကိုဝင်ဆောင်တဲ့အခါမှာဂရုစိုက်တဲ့အချက်တွေနောက်ပြီးတော့ကိုဝင်ပြက်တာနဲ့ပတ်သက်လို့မဖြစ်အောင်ဘယ်လိုဂရုစိုက်တယ်လဲဆိုတဲ့အပိုင်းဆက်လက်ပြီးတော့ဆွေးနွေးပေးဦးမှာဖြစ်ပါရဲ့ဗလာမင်္ဂလာပါရှင်ဟုတ်ကဲ့မင်္ဂလာပါရှင်ဗလာဒီတစ်ခေါက်မှလည်းပဲဟိုကိုဝင်ပြက်တာနဲ့ပတ်သက်ပြီးတော့ပေါ့နော်မဖြစ်အောင်လို့ဒါဖြစ်ခဲ့ရဆိုရင်လည်းပြန်လည်ပြီးတော့ကုသရမယ်အပိုင်းနေလည်းဆက်ပြီးတော့ဆွေးနွေးပေးပါအောင်ဟုတ်ကဲ့ပါညီမလေးအမပထမပိုင်းဒီမှာပြောခဲ့သလိုပဲဒီကိုဝင်ဘာကြောင့်ခဏခဏပြက်လဲဆိုတော့ဒီ risk factor တွေပေါ့ဇောနာပြောခဲ့တဲ့ risk factor တွေတစ်ခုချင်းစီကိုပြန်စစ်စစ်ပြီးတော့မှဒါလေးတွေကိုမဖြစ်အောင်ကာကွယ်ကုသပေးရင်အဆင်ပြေမှာပါဟုတ်ဆိုတော့ဒါအခုအဖြစ်အများဆုံးပေါ့အဖြစ်များဆုံးကတော့သွေးပြစ်တဲ့ယောဂါတွေပေါ့သွေးပြစ်တဲ့ယောဂါတွေဆိုလို့ရှိရင်လည်းဥမာဆိုလို့ရှိရင်သွေးကြဲစည်းလေးတွေပေးရမှာပေါ့နော်ဥမာဆိုရှင် thrombophilia ပဲဖြစ်ဖြစ် antiphospholipid antibody ပဲဖြစ်ဖြစ်ယောဂါလေးတွေမှာဆိုလို့ရှိရင်သူကသွေးကြဲစည်းလေးတွေကတောက်စည်းလေးရှိတယ်လို့ထိုးစည်းလေးတွေလည်းရှိတယ်ဟုတ်ကဲ့ဆိုတော့ဒီယောဂါလေးလို့စပြီးတိပြီးဟေ့ဆိုတာနဲ့ဒါကိုဝင်စရှိပြီးနှစ်ចောင်းစီးထဲမှာနှစ်ចောင်းပေါ်ပြီးဟေ့ဆိုတာနဲ့အဲ့ကနေစပြီးတော့မှဒါတောက်စည်းသုံးမဟုတ်ထိုးစည်းပေါ့ဒါသက်ဆိုင်ရာဒါဆိုလို့ရှိရင်ဒီလိုအခြေအနေမျိုးမှာဆိုရင်တော့ဒါအမားတို့ကဒါတာဖွားမီရဲ့အထုခုနဲ့ရောဒါထွေထွေယောဂအထုခုတမားတော်နဲ့ပါ physician နေနဲ့ပါတိုင်ပင်မျိုးရောမှဒါ joint ကဲကုသတင်ပါတယ်ဒါဆိုရင်တို့ပြီးတဲ့ဆေးလေးတွေပေါ့တောက်ဆေးတွေထိုးဆေးတွေကိုဒါစီးနှကြောင်းစပေါ်ပြီးဆိုတာနဲ့ဥမာဆိုလို့ရှိရင်ကိုဝင်34ပတ်ထိဒါမျိုးလေးတွေ34ပတ်ရောက်တဲ့အထိကိုပေးရတတ်တာမျိုးလေးတွေရှိပါတယ်ဆိုတော့ဒီလို treatment လေးတွေအဲဒါခံယူရပါမယ်ပေါ့နော်ဒီလိုတိထားတဲ့သူတွေဆိုလို့ရှိရင်ပေါ့အဲနောက်တစ်ခါခုနကပြောသလိုမျိုးလေဘင်းကြီးဟော်မုန်းလေဘင်းကြီးဟော်မုန်းဆိုရင်လည်းများနေတဲ့သူတွေ auto antibody ရှိတဲ့သူတွေဆိုရင်လည်းလေဘင်းကြီးဟော်မုန်းနည်းတဲ့ဆေးလေးတွေပေးမယ်ပေါ့နော်ဒါမျိုးလေးတွေရှိမယ်အဲနောက်တစ်ခါခုနဟိုပြောတဲ့တဲမှာပါသွားတယ်အဲတအိမ်ပေါ့ဟုတ်တအိမ်က abnormal တအိမ်လေးတွေပေါ့ဆိုအလဲကောင်းမှာ septum လေးတွေရှိရင်ရှိမယ်ဒါဆိုရင် septum လေးတွေကိုကိုရီးယားအဲဘယ်လိုမျိုးဖြတ်မလဲပေါ့နော် septum လေးတွေဒါလိထုတ်ပစ်တာမျိုးလေးဒါမျိုးလေးတွေပေါ့ဒါ surgery လေးတွေလုပ်လို့ရတာလေးရှိတယ်ပေါ့နော်ဒါစဉ်းစားလို့ရတယ်အဲပြီးတဲ့အခါကျတော့နောက်အဖြစ်အများဆုံးတစ်ခုကဘာရှိသေးလဲဆိုတော့လေသူကဒီ recurrent miscarriage မှာ၃ခါနဲ့အထက်ပြတ်တဲ့စီမှာအရှိကိုဝင်ဒီမှာသူပြတ်လာဘူးတဲ့ history ပေါ့နော်အဲရှိ history ပေးခဲ့တဲ့သူတွေမှာဆိုလို့ရှိရင်လည်းဟုတ်တယ်အရင်ကအရင်တော့ကကိုဝင်ပြတ်ဖူးတဲ့သူတွေမှာဆိုရင်လည်းဒါဆိုတာအထုကိယူပြုတ်ပြီးတော့မှဒါဆရာမတို့ကဒါဘာကြောင့်ပြက်လဲဆိုတာကိုပြန်ပြီးတော့ကြည့်ပြီးတော့ကုသမှုပေးရမှာပေါ့နော်နောက်ဆုံးတစ်ချက်ကဘာလဲဆိုတော့လေတခါတလေကျရင် causes ကိုရှာလို့မတွေ့ဘူးဘာကြောင့်ပြက်လဲဆိုခုနက causes တွေပေါ့အဖြစ်များတွေဥမာ risk factor တွေပေါ့အဲ့ဒါတွေမဟုတ်ဘဲနဲ့ unexplained ပေါ့ဘာကြောင့်မှန်းမသိရဲ့ရှင်းပြလို့မရတဲ့အကြောင်းရှာလို့မရတဲ့အဲ၃ခါနဲ့ထက်ကိုဝင်ပြတ်တဲ့သူတွေကြာလို့ရှိရင်တော့ဒါအမားတို့ကတော့သူတို့ supportive care လေးပေါ့မျက်ခြေမပြတ်နော်ကိုရှိမှတေးချာတက်တက်မမတ်နဲ့စောင့်ချက်ပြီးတော့မှသက်ဆိုင်ရာတာဖွားမီရဲ့အထုကုပါရဂူတွေနဲ့တေးချာလေးပြသတိုင်ပင်ဆွေးနွေးတင်ပါတယ်လို့ပြောချင်ပါတယ်ဟုတ်ကဲ့ပါရှင်ဟုတ်ဟုတ်ဒါကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ပါရှင်အခုဆိုရင်တော့လောင်းတို့တောက်လျှောက်ဆွေးနွေးလာမှာဆိုလို့ရှိရင်အမျိုးသမီးတွေတိုင်ရင်နဲ့ပတ်သက်ပြီးတော့လေလုံးဝအဆအဆုံးပေါ့နော်စစ်ဆေးတာနဲ့ကင်ဆာဖြစ်လို့ကုတာနဲ့ကိုဝင်ဆောင်ဖို့အတွက်လိုအပ်တဲ့ချက်တွေအားလုံးသိသွားပြီဖြစ်တဲ့အတွက်ဒီတစ်ပတ်တာတောက်လျှောက်ကိုဆွေးနွေးပေးသွားရဲတာဖွားမီရဲ့အထူးကုဆရာဝန်ကြီးဒေါက်တာဘယူတီတွန်းတော့ကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ပါဟုတ်မားကလည်းဒီလိုမျိုးပေါ့နော်အဲဒီအမျိုးသမီးသူကြီးတစ်ခုလုံးအတွက်ဒါလိုအပ်တဲ့ကျမကြီးနဲ့ပတ်သက်တဲ့ဟာလေးတွေပြောခွင့်ရတဲ့အတွက်ညီမလေးတို့ MRTP4 ရောညီမလေးတို့ရောအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်ကဲ့အခုပြသထားတဲ့အပိုင်းတွေကတော့အမျိုးသမီးတွေနဲ့ပတ်သက်ပြီးတော့ပေါ့နော်တကယ်လို့တအိမ်ကျမကြီးကိုဘယ်လိုဂရုစိုက်ရမလဲဆိုတော့အဆုံးဒေါက်တာဘယူတီထွန်းနဲ့ဆွေးနွေးပေးသွားတာဖြစ်ပါတယ်ရှင်အဲ့တော့ဒီအပိုင်းတွေကိုဆိုလို့ရှိရင်လောင်းတို့ Facebook မှာလည်းပြန်လည်ပြီးတော့တင်ပေးသလိုပြုံးပလေးမှာလည်းကြည့်လို့ရပါတယ်နောက်ပြီး YouTube မှာလည်းကြည့်လို့ရတဲ့အကြောင်းတွေသတင်းကပါချင်ပါတယ်အဲ့တော့ January လဆိုလို့ရှိရင်အဓိကဖြစ်ပေါ့နော်ဒီအမျိုးသမီးတွေအတွက်တအိမ်နဲ့ပတ်သက်ပြီးတော့တိမ်ကောင်းကင်ဆာကိုကာကွယ်ဖို့တည်ထားတဲ့အချက်တွေကိုဂရုပြုတဲ့အချိန်ဆိုတော့ဒီအချိန်နဲ့ကိုင်းညီအောင်တင်ဆက်ပေးသွားတာဖြစ်ပါတယ်ရှင်ကျေးဇူးအားဖြင့်ပရိသတ်တွေအားလုံးကျေးဇူးတင်ပါတယ်နောက်နေ့မှလည်းပြန်ဆုံပါအောင်မယ်ရှင် bye bye အခုပြသထားတဲ့ Healthfix အစီအစဉ်ကိုပြန်လည်ကြည့်ရှုမယ်ဆိုရင်တော့ Pyong Play application မှာကြည့်ရှုလို့ရတဲ့အပြင် Pyong Play YouTube မှာလည်းကြည့်လို့ရတဲ့အကြောင်းသတင်းကောင်းပါချင်ပါတယ်ပရိသတ်တွေအတွက်ကျန်းမာရေးပိုင်းဆိုင်ရာအကြောင်းအရာတွေကိုအမြဲတမ်းတင်ဆက်ပေးသွားမယ် Healthfix အစီအစဉ်